နောက်သတင်းတစ်ပုဒ်အနေနဲ့ကတော့ဘိုးဘန်ဝန်ထမ်းတွေ CDM လှုပ်ရှားမှုမှာပါဝင်ပေးဖို့ရန်ကုန်ဘိုးဘန်ရုံးခွဲမှာဆန္ဒထုတ်ဖို့တောင်းဆိုမှုတွေကိုပုလိကဘန်ဝန်ထမ်းတွေအပါအဝင်ပြည်သူတွေကဒီနေ့ဖေဖော်ဝါရီလ10ရက်နေ့မှာလှုပ်ဆောင်ခဲ့ကြပါတယ်။ရန်ကုန်ဘိုးဘန်ရုံးခွဲကဌာနအသီးသီးမှာဝန်ထမ်းပေါင်း1000ဝန်းကျင်ရှိတဲ့အထက်ကဝန်ထမ်း80လောက်ကတော့ CDM လှုပ်ရှားမှုမှာပါဝင်ထားပြီးရုံးမတက်ခြင်းနဲ့အာဏာဖီဆန်ရေးလှုပ်ရှားမှုကိုဆောင်ရွက်နေတယ်လို့ဘိုးဘန်ဝန်ထမ်းတူကဆိုပါတယ်။မြန်မာနိုင်ငံတော်ဘိုးဘန်ဒုတိယဥက္ကဋ္ဌဒေါက်တာဦးဘိုးဘိုးငယ်ကလည်းစစ်အာဏာသိမ်းတဲ့ဖေဖော်ဝါရီလ10ရက်နေ့မနက်ပိုင်းမှာစစ်တပ်ကဖမ်းဆီးသွားတာကိုခံခဲ့ရပါတယ်ခင်ဗျာ။